Some pain at the edge. Yeah. ဖုန်းရည်ထဲမှာကြာသွားပါပြီဘယ်လိုလုပ်ရမလဲကျွန်တော်ရဲ့တောင်တက်ခေးစင်မှာဒီဖနက်လေးကိုရွေးချယ်လိုက်ပါတယ် Hello welcome back to my channel today we are going out to the secret place that is not far from Kalimu ခင်ဗျားလည်းစိတ်ဝင်စားမယ်လို့ကျွန်တော်ယုံကြည်တယ် so let's check it out yeah wow this is amazing ပြီး40လောက်မြင့်မယ်ထင်တယ်ဒီရစ်တခွန်ကတော့ကလေးမျိုးနဲ့တိတ်မွေးတဲ့နေရာဖြစ်ပါတယ်ကလေးမျိုးကနေကျွန်တော်တို့secondနဲ့မိနစ်40ခန်းသာသွားမှာပြီးတော့ cycle မသွားနိုင်တဲ့နေရာကနေ cycle ကိုထားခဲ့မယ်ပြီးတော့ကျွန်တော်တို့ဒီရစ်တခွန်ကိုမိနစ်30လောက်သာလမ်းလျှောက်တိတ်ုံပဲဖြစ်ပါတယ်ဒါဆိုတော့ကျွန်တော်အားတဲ့သူတွေခရီးလဲဝေးဝေးမသွားနိုင်ဘူးမသွားချင်ဘူးဒါမဲ့အရန်ပျော်စရာကောင်းတဲ့နေရာမျိုးကိုသွားချင်တယ်ဆိုရင်ဒီ Waterfall ကိုသွားဖို့ကျွန်တော် Gresham Sam Vlog channel ကနေကြိုဆိုလိုက်ပါတယ်ဖိတ်ခေါ်လိုက်ပါတယ် Take me where you go when the sun goes down like a lightning bolt we will make a sound out in the dark where no one sees us the electricity ဒီကျွန်တော်ရဲ့တောင်တက်ခေးစင်မှာဒီဖနက်လေးကိုရွေးချယ်လိုက်ပါတယ်ကျွန်တော်ဒီဖနက်လေးကိုဘာဖြစ်လို့ရွေးချယ်ခဲ့တယ်လဲဆိုတော့အကြောင်းရှိတယ်ပေါ့နော်အကြောင်းကိုပြောရမယ်ဆိုရင်တော့ပထမအချက်အနေနဲ့ဒီဖနက်ဟာဆိုရင်ကျွန်တော်တောင်ပေါ်မှာတောင်ရခုတ်ဖို့သွားတဲ့နေရာမှာတစ်နှစ်အနည်းဆုံးတစ်နှစ်သုံးပေးသားဖြစ်ပါတယ်ဒါမဲ့ဒီဖနက်ကတော့လုံးဝပြက်ဖို့မပြောနဲ့ဖနက်ခံတောင်မှတော်တော်ထူထူကြီးကြံနေပါသေးတယ်ပြီးတော့ဖနက်ကျူလဲကောင်းသေးတယ်ခံသေးတယ်ပြီးတော့ပူပြီးစိတ်ချရတာကတော့ဒီမှာတန်ကျိုးတွေနဲ့ကျွန်တော်ဖာထားတယ်ဆိုတော့ဒီဖနက်လေးကိုစီးရတာလည်းကောင်းတယ်ကျွန်တော်ဗျာကျင်းရတယ်အခုကျွန်တော်တို့တော်ရဲရောက်နေတာဆိုတော့ရေခဲတက်တာမရှိဘူးဒါမဲ့ကျွန်တော်အချိုရည်ကိုတော့အေးလေးပဲတောက်ချင်တယ်ဝေါဒါဆိုဘယ်လိုရမလဲ Yeah, I got new idea. So, come on. Okay, ဒီမှာဒီလိုမျိုးရေစိမ်လိုက်မယ်ကဲထူးစားနေမလားရေအောင်လဲလုံးဝမချဘူးဒီမှာကျွန်တော်အချိန်မိနစ်30လောက်တာထားတယ်ဆိုရင်ကျွန်တော်ရေခဲတက်တာထဲမှာထားတာထစ်တောင်မှကျွန်တော်တဘာဝလိုအေးတဲ့အရာတာမျိုးကိုကျွန်တော်တောက်ရတော့မယ် Okay ကျွန်တော်တို့အချိုရည်ကိုဒီထဲမှာစိန်တာ10မိနစ်စီးပြီဆိုတော့ကျွန်တော်ယူလိုက်တော့မယ် Okay come on let's come onဖုန်းရည်ထဲမှာကြာသွားပါပြီဘယ်လိုလုပ်ရမလဲဖုန်းလဲရည်ခဲစိန်ရပါတယ်ရည်ထဲမှာစိန်ခံရတယ်ဆိုတော့ဘယ်လိုဖြစ်မလဲဆိုတာတော့စိတ်ဝင်စားကြပဲကွာကဲထောက်ကြည့်မယ်ပြေးလာမလို့လားဆိုတာဝေါရန်ကောင်းတယ်ကျွန်တော်အခုဘိုက်စားလိုက်ပြီဆိုတော့ဒီလိုကအောက်တက်နေတာမိလဲစားတော့မယ်ကျွန်တော်ဒီနေ့ပါလာတဲ့မိလဲစားကတော့ဒါလေးပဲဖြစ်ပါတယ်ငပြိုးသည်ဘနာနာပေါ့ဟုတ်လားဆိုတော့ကျွန်တော်ခေါ်တော့မယ်
banana တော့စားတော့ကောင်းပါတယ်အဆုံးမပေးတဲ့ငယ်ချင်း yeah banana song and banana ဝါရန်ကောင်းတယ်ဒီလေးလက်စီမယ်ဒီနေ့ကျွန်တော်ရဲ့ဗီဒီယိုကိုကြည့်ပြီးတဲ့သူအားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာကျွန်တော်ပြန်တွေ့ကြမယ်ကျွန်တော်ရဲ့ page ကိုလည်း like and follow မလုပ်ရသေးဘူးဆိုရင်လုပ်ပြီးကြပါဆိုတော့ see you next vlogs thank you everyone Thank you.